တော့ပြပါလားခမညာလွယ်ပါတယ်ဗျမော်ကပြောရဲဆိုသည်ကြောင်ကိုဝမ်းပိုက်ကောနဘေးတွေပါငရုတ်ကောင်းမုံတွေနာနာပုတ်ပြီးငရုတ်ကောင်းကြောင့်ပူပြီးဘလို့မှနေထိုင်လို့မရဖြစ်လာတဲ့အခါတက်တာအောင်ရှာနဲ့ရက်လိမ့်မယ်အဲ့ဒါကိုသွားမတားစီနဲ့သူ့သဘောနဲ့သူလွတ်လွတ်လပ်လပ်ရက်ခွန့်ပေးထားလိုက်အဲ့ဒါဆိုရင်ငရုတ်ကောင်းတွေမပြောင်မချင်းရက်နေလိမ့်မယ်ပြီးတော့အဲ့ဒီလိုရက်ခွန့်ရတဲ့အတွက်လဲသူခြေနဲ့နေမှာပေါ့ဗျာဟူ၍